Tá. Alô? Alô, mãe? Yebo bang lu. Tengye chen bang lu alô mãe mình là ba. Kedi time mãe. She for revolution. Ni ka tong tong mo twa aku tong no mãe. So alu ngwe thae win pa win bi lo di dollar yee twa thae win pa win cha de. Tengye chen bang yebo bang ko le jisu tin ni. Tha bi lo le thae lu le ya de so le a chang ko le ati pe tham man mi ati pe bi lo phet kho ba de. Aku jma ye jma lwe mun nu jma na me so lo october la the di shift for revolution challenge ko sa khe de ko tat swe win lo ko min twe tin to ne a pa win ni ma naw that 4 yaung ne bo no a lo so lo aku di sit tat ko a myet phyat bo lu tat mi shu bo wa ni na kat di a long ko phyat si de sit tat ko a myet phyat bo twe di ngwe lo de လူအားတွေကတော့အားလုံးလူငယ်တွေအားလုံးပါဝင်နေတယ်လူပြည်သူအားလုံးပါဝင်နေတယ်အဲ့တော့အဲ့ဒီအတွက်ကိုလူတန်းပေးကြတဲ့ပါဝင်ပေးကြတဲ့သူတွေအယောက်စီတိုင်းကိုကျေးဇူးတင်တယ်အဲ့ဒီအတွက်ကျွန်မဖက်ကနေပြီးတော့ဟိုဟာကတိပေးထားတဲ့အတိုင်းအခုကတုံးသုံးပါမယ်အဲကတုံးကိုလည်းသုံးရင်းနဲ့မှဟိုနောက်ထပ်လည်းလူဖို့လူပေးဖို့အတွက်မြင့်တာရက်ခံချင်ပါလေအမျိုးသမီးတွေတွေ့ရောဒီလူတိုင်းတွေ့ဟာစပင်ဟာအရေးကြီးတဲ့အခန့်ခန္ဓာကရှိနေတာပါဝိရှနာတယ်ဒီဖက်မှန်ပါလားဒီဖက်မှန်ပါလားဆိုတော့ဒီဟာတော့ကိုကျမတို့ကျမကစပင်စပင်ကိုရင်းပြီးတော့တော်လန်ရေးအတွက်ကိုရင်းပါတယ်ဒီစစ်တပ်အမြင့်ပြတ်ပြုတ်ကျရေးအတွက်ထဲဝင်ကြတဲ့သူတိုင်းကိုလည်းကျေးဇူးတင်နေနောက်ထပ်လည်းပါဝင်ထဲဝင်ပေးကြဖို့အတွက်ကိုမေတ္တာရက်ခံတယ်နေရကြီးပါတော့ဟုတ်ပါဘူးဆိုပေမဲ့ရင်မှနေရမရင်ဟုတ်တိုင်းရင်တောင်ပေါ်ရောတိုင်းယူတန်းရောမြေပြန့်ရောအားလုံးကိုဒုက္ခပေးနေတဲ့ဗမာစစ်တပ်အမြင့်ပြတ်ဟဲ့ဒီမနေ့မှာကျမ posting လိုက်တယ်လို့ပဲဒီအညာညာဖက်ကအညာသူအမကြီးတွေအခုအမကြီးတွေအမလေးတွေအတွက်လည်းစိတ်မကောင်းဘူးသူတို့ရဲ့မျက်ရည်တွေသူတို့ရဲ့ရှိုက်တန်တွေကိုလည်းဒီတောင်ပေါ်ကနေကြားနေရတယ်ထပ်တူခံစားရတယ်တောင်ပေါ်မှာတောင်ပေါ်မှာခံစားရတယ်လို့ပဲမြပြတ်မှာအခုတအားနဲ့ခံစားနေရတာအတွက်မကျေနပ်ဘူးမိအောင်လည်းကောင်းဆောင်နဲ့ပမာစိတကြောက်ကိုကြာဆုံးစေရမယ်ခုကတုံးတုံးမိမဲ့ကျမမောင်မောင်ကမေးတယ်အမနမနမျောဘူးလားတဲ့ဆိုနမျောတာပေါ့ထောင်ကထွက်ပြီးတဲ့နောက်1996ထောင်ကြတယ်နိုင်ငံရေးအမှုနဲ့တကုံတက်တူမှာဆန္ဒပြတဲ့အတွက်ထောင်ကြသွားလိုက်တာထောင်ကထွက်ပြီးတဲ့သပင်းအရှေအားဒါအရှေဆုံးကိုလှုပ်ထားခဲ့တယ်
She might yin, she but they got yin laddy, a yin lad removed. She got the lap, the pan, the pan log up. Go that's your window, go mean to it, yin so not mean to it, got yin so. Now you're about all men. Go mean to it, they got. But Hamas on beat up, that's your win. Peter Kajan, you marry, let don't jade. But no, Jamama. Those are my long end of Sandal Lady, my beat up there at work.看他上面的那帮路亚了，把账的时候就买着个弟弟的，你可不要么包呢？个弟弟的阿丹哥，啊，把文采文家的啊，爷婆的啊，阿妈的哥的阿龙，我接触点的他们比较嘞，啊，路弟弟的把文弟路亚的，采文路亚的，把他妈个专业他的 Facebook 个专业他的阿丹白哇。account number ดีว่าเลยเป็นรูยากเนาะโอเคไปเลยหัวสู้อะเนี่ยหัวสู้ว้าวสู้เดี๋ยวยี่สิบยี่สิบมาหัวสับยังน่าเลี้ยงตัวสู้ละตัวสับยังเนี่ยพ่อเลย你这边的老师傅多个，你多多的教，上次他去听听去了，这边没，我看这边没人来洗的嘞，后面的你们那里说呢，这里边人多假的，哪个，这边有单皮多。这马路单皮路来也蛮压迫路皮，马路面的嘛，就会。哎。你是没啥个当包的干药单的嘛？大片米少都卡被拉开了，内菜内开了加开味，你炒菜这马路当你嘛说你炒菜做呗，苦辣妹这马路会当多人耶，当牛大多人耶，辣妹解决了。咱们这一年就原来生的一年，说咱牛大多人一年吧。说大地你炒菜的，啥味刚老的么单看那个个，的，嗯，多人看家的，特别别刚老的，像啥味道说你炒菜是，那你吃嘛，弄开了你的嘛，说老些人，啊，我个，你别嘛说老些人，的咯。路大米少，没得木的，没事开得有吧？啊，这开了这么多的路，现在单独人家也说啥个？单牛都开要的，单独皮跑不好不？大大呀呀，起起起起呢，新皮皮呢，红牛都带着，那边呀，男的长的都大的，路安对对，路干困难的，哎，那里有皮青开的。他们路的路爱的，我阿个路爱的，阿娘是个，东某某的帮那个倒台要的，比人阿差两年的嘛，阿吃看老的，都娘两年都都么老吃那老的老年的，不老人那是要讲嘞，第三十到第十大，单比我撇水吃满那个啦，单比阿胡说，也是阿们需要吃满的哩。这马路的街灯线少的路面啊不，这马路轻轻嘛，这马路嘛，这马路不细的，街灯线我们瞄是全部，瞄的路来面啊不，
ย้อนนี่เนาะจมารุดินอกถ้าอนิดดิอายิจาแค่อู้เนาะมาเว้ยเออจมารุมาจมารุเว้ยสิเลยจมารุอนาคตโหจมารุโกไรผันทีอยู่ยามเลยตีสอบอยู่ยามเลยทุสิอยู่ยามเลยจมารุเนี่ยต้ายปีโกจมารุโกไรตีสอบอยู่ยามเลยทุสิอยู่ยามเลยแกตินอยู่ยามมาบาจม้าอู3ปีเด้จม้าเยหมอง2หยกจม้าเยตางหมองนมะจม้ารู้หมองนมะ3หยกอู3เลยล่ะหมอง2หยกก็เลยเจซุติมาเด้ตูรู้เยไส้อ้าโกอ้าเนี่ยตะแกตะแกจม้าชื่อแต่เนี่ยกะอเวเนี่ยโอตูรู้อเป็นบ้านขันมีลาพี่รอตูรู้3ปีอ่ะชาเด้เจซุติมาเด้จม้าเยตันเดชทันเนี่ยจม้าเยสุตองไม่หุเด้สุตองโลไม่สู้โลฉิมูตันไตถันโลขอมะล่ะดาหมูยินตันไตถันโลเบขอยามิเอ้อน่ะบาแล้วสอดีสิอานาရှင်จมารุอานาตู้ก็ไม่ไปหูตรุอ่ะตู้อ่ะอานาเต็งเนี่ยอุษาโอตัตติชีชีดาอานาเต็งเนี่ยโลตู้กูตู้ตรุกูตรุเปโลขอมะล่ะไม่ต้องนองเยอานาเท็งเนี่ยเด้เปียวบ่ตัตติชีบ่ชีตาดิเบစစ်တက်တိရှိရှိပြောတယ်မှာအာနာသိမ့်တယ်ကွာဒီရေကောက်ပွဲမှာမတမာလို့မဲတမန်တမာလို့ဆိုပြီးတော့အာနာထိမ့်တယ်အာနာသိမ့်ရင်သိမ့်တယ်ပေါ့နောက်ပြီးအာနာလိုချင်လို့ပြီးခဲ့တဲ့ဇန်နဝါရီလ4ရက်နေ့အာလွတ်လပ်ရေးနေ့မှာလဲဟိုနိုင်ငံတော်အုပ်ချုပ်သူရဲ့အဝတ်အစားတွေနဲ့အာနာယူတယ်အာနာယူကအာနာသိမ့်တယ်အဲ့ဒါကိုအာနာထိမ့်တယ်လို့ဆိုပြီးတော့လိန်လယ်ပြီးတော့ပြောတယ်အာနာသိမ့်ရင်အာနာသိမ့်တဲ့အကြောင်းကိုထုတ်ဖို့ပြောဆိုရဲတဲ့ဝန်တဲ့တတိမရှိတဲ့သူအုတ်ချုပ်တန်ငါတို့လက်မခံဘူးဟဲ့သူကနေပြီးတော့လဲအခုအဲ့ဒီစစ်တပ်ကနေပြီးတော့ဦးစီးပြီးတော့ရွေးကောက်ပွဲလုပ်တယ်ဒါကလည်းဘယ်ဘက်လက်ကနေပြီးတော့အာနာကိုသူတို့ယူထားတဲ့လှူထားတဲ့အာနာကိုဘယ်ဘက်လက်ကအာနာညာဖက်လက်ကိုလွှဲမှာသူတို့ပြောတဲ့ဟာကရွက်ောက်ပွဲကိုလုတ်ပြီးရင်နိုင်ရရှိတဲ့ပါတီကိုသူတို့လွှဲပေးမယ်ဆိုနှစ်အဆက်ဆက်ခေအဆက်ဆက်ကယုံစရာမကောင်းတဲ့အပြုအမူတွေယုံစရာမကောင်းတဲ့အတွေ့အကြုံတွေပဲကြုံခဲ့ရတော့ဘယ်လိုမှမဖြစ်မနိုင်ဘူးဆိုတာကိုလူတိုင်းကခွေးတောင်သိတယ်ကျမဒီနေရာမှာ live လွှင့်နေနေသူတို့ကိုစစ်ခွေးလို့မတုံးတာကပြိဿံချစ်သူတွေကပြောတာအမှန်ပဲခွေးနဲ့တောင်နိုင်ဖို့မသင့်တော့ဘူးခွေးကတစ္ဆာရှိတယ်ယူသွားရင်တော့တခင်ကိုမကြိုက်ဘူးထွက်သွားတယ်သူတို့ရဲ့တမရောဒီတာအမတမရောဒီတာအဖအမိအဖလို့တာပြောတယ်သူတို့အမိအဖကြီးကသူကတိုင်းပြည်ကိုသူတို့ကတဆစီကြွယ်ကွတေမွတော့နင်းချေဖြက်စီးပြတဲ့အကောင်တွေဆိုတော့အားလုံးလည်းတည်တဲ့ဟာကိုပဲထပ်ပြီးတော့မခံမရက်နိုင်ပြောရတာလေအာသုံးနေနဲ့ပြောတာပေါ့နော်ဆိုတော့ထပ်ပြီးတော့မြစ်တာရက်ခံလိုပါတယ်အာဒီရဲဘော်တွေအတွက် IDP တွေအတွက်ဒီစစ်ဆောင်တွေအတွက်ကိုဒီ Shape for Revolution Challenge လေးကိုလုပ်တာဖြစ်တဲ့အတွက်ထပ်မံရေးထက်ဝင်ထက်ဝင်ပြီးတော့လူတန်းမဲ့ပါဝင်မဲ့တော်လှန်ရေးမှာပါဝင်မဲ့ပြည်သူများအနေနဲ့ငွေချင်းများအနေနဲ့အမများအနေနဲ့အကိုများအနေနဲ့ပါဝင်လို့ရတယ်မောင်များညီမများဆိုတဲ့အကြောင်းကိုလေအတိပေးအကြောင်းကြားရင်းနဲ့လည်းမေတ္တာရက်ခံပါလေ။အေးတာနော်။တော်တော်အေးတယ်။ရာသီဥတုအေးတာနဲ့တော့တွေးကြတယ်။ပြီးတော့နည်းနည်းလေး။နည်းန
နေရွတော့မပါဘူးရှေ့တည်းမှာနေရွမပါဘူးတော့ကျမတန်းကျမအမီလွေးမနော်ကျမတန်းမျိုးသမီးပါနော်အဲ့လိုရောင်သွားတာပဲဟာနေမှာစက်တယ်နော်စက်တယ်အပေါ်ကြီးတော့မတပတ်တခါကြီးတော့မဆက်ဘူးအဲ့လိုအတော်ဆက်တယ်အခံရခဲ့တယ်ဒီမှာကဒါနေလို့ကောင်းတယ်ဟဲ့ဂရုံတုံးပြီးနေလို့ကောင်းတယ်လေတောင်ပေါ်ဆက်တာနဲ့အေးတယ်ဒီချိန်လေးပဲအနှွေးထည်ချွတ်ရတယ阿媽阿姐姐哦 Shift for Revolution Challenge 哦問他的阿媽阿姐姐哦毛根根兩要個各東東閉的都路也都路哈都路也不過的阿那蓋的洗你不沒提拖不拖過但悲慘屁吧咧呼的的切切戰你們裡娘派戰心傷也沒要到吧咧說ကျမတို့ရဲ့တာရွယ်မောင်ငယ်ရွယ်ဒီညီမငယ်ရွယ်ဒီအကုန်လုံးကတော့တည်းမှာရောက်နေတကယ်တော့လေဟိုဟိုတိုင်းင်းသားတွေကဒီတော့တည်းမှာရှိနေခဲ့တာပေါ့နော်လက်နဲ့ကင်နေခဲ့ကြတယ်အခုဒီတစ်ခေါက်အာနာတိန်တဲ့အချိန်မှာစီအာနာတိန်တဲ့အချိန်မှာဒီလိုမျိုးပမာလူငယ်တွေနောက်မျိုးပေါ်ကလူငယ်တွေဟာတော့ထွေးကိုရောက်လာခဲ့တယ်သူတို့ရဲ့အနာကတ်တွေကပဲရောက်ကုန်သူတို့အနာကတ်အတိုင်းပြည်အနာကတ်ပဲတိုင်းပြည်အနာဂတ်ကိုဒီကောင်မင်းအောင်လည်းကစစ်အုပ်စုဟာတော်တော်ဖြစ်စည်းတာสีลูทาตัวละเว้ยเนาะติโลเว้ยติโลเว้ยพองท่าน่ะจ๋าเลยอ่ะ1มื้อหอบไปอยู่บ้านน้องตู้หอบอชอยะพี่เนี่ยมาอูมีพอที่ไหนซื้อมาจ๋าตะเปียนแทนเสร็จแล้วมาปีไว้อืมปีบ่เปลี่ยนๆไปมาไปลงเอาไปแล้วไอ้ตัวกระดงแล้วเปลี่ยนตัวไปหลู่ดั้งแก่จ๋าได้ป่าวนแก่จ๋าได้อะโกมะมองมองนี่มาดูอารมณ์เจซุติเนี่ยถ้ามันยี้แล้วหลู่ดั้งไปแม้ตัวอารมณ์ก็เลยไปขอบาได้สุดเนาะโอเค thank you so much okay so done